တနင်္သာရီတိုင်းဒေသကြီးတဝဲဘိန်းနဲ့ကော့တောင်းခရိုင်၃ခုမှာ royalty fees ခိုင်ချေးပေးဆောင်ပြီးလျှက်စစ်သုံးဆွဲနေတဲ့မီတာတွေကိုဧပြီလအတွက်မီတာတစ်လုံးကိုငွေကျပ်9000နှုန်းအစိုးရကထောက်ပံ့ပေးသွားမယ်လို့သိရပါတယ်။ပြည်အောင်စုအစိုးရက COVID-19 ရောဂါဖြစ်ပွားနေစဉ်ကာလအတွင်းတနိုင်ငံလုံးအတိုင်းအတာအရဧပြီလအတွက်လျှက်စစ်ဓာတ်အားသုံးဆွဲမှု unit 150ကိုငွေကျေးကောက်ခံမှုကင်းလွတ်ခွင့်ပေးဖို့ထုတ်ပြန်ထားပေမဲ့တနင်္သာရီတိုင်းဒေသကြီးတွင်ရှားနှုံးပြည့်မဟာဓာတ်အားလိုင်းမရှိသေးတာကြောင့်အခက်အခဲတွေရှိနေကြောင်းဒီကိစ္စအတွက်တိုင်းဒေသကြီးအစိုးရကပြည်အောင်စုအစိုးရထံကနေငွေကျပ်5ဘီလီယံကျော်တောင်းခံထားပေမဲ့လက်ရှိအချိန်ထိအကြောင်းပြန်ကြားလာခြင်းမရှိခဲ့ကြောင်းဒါကြောင့်မေလ3ရက်နေ့ကတနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့ရုံးအစည်းအဝေးခမ်းမမှာလျှက်စစ်ဓာတ်အားသုံးဆွဲသူပြည်သူတွေတင်းတင်းနဲ့ဓာတ်အားခနှုန်းထားရှိရေးညှိနှိုင်းအစည်းအဝေးကျင်းပခဲ့ပြီးနောက်လက်တလောချိန်နေအရတိုင်းဒေသကြီးအစိုးရရဲ့ဘတ်ဂျက်နဲ့သုံးဆွဲပြီးတိုင်းအတွင်းက royalty fee ခိုင်ချေးပေးဆောင်ကလျှက်စစ်သုံးဆွဲနေတဲ့မီတာတွေကိုဧပြီလအတွက်တလုံးကိုငွေကျပ်9000နှုန်းစီအစိုးရကထောက်ပံ့ဖို့ဆုံးဖြတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။မီတာပေါ့ royalty fee ကိုဟိုပေးထားတဲ့တရားပဲချက်ထားပြီးတဲ့မီတာပေါ့တူပေါ့နော်။အဲအဲ့ဒီမှာတလုံးကို5000ကျပ်နှုန်းဖြစ်ကျွန်တော်တို့ကဒီတိုင်းလုံးမှာရှိတဲ့မီတာတွေပေါ့လေ။ဒါကိုထောက်ပံ့ပေးနေပြီတော့ကျွန်တော်တို့ကဟိုဒီဆောင်းရင်းလေးချစ်ဖြစ်ပါတယ်ဒီတလုံး5000လုံးနဲ့အဲ့ဒါကိုကျွန်တော်တို့ကထောက်ပံ့ဟိုဟာပြည်ဆောင်ရပေးပါမှာဖြစ်ပါတယ်ဗျတနင်္သာရီတိုင်းဒေသကြီးအတွင်း royalty fee ခိုင်ချေးပေးဆောင်ထားတဲ့မီတာအလုံးကြီး3,400ကျော်ရှိပြီးတိုင်းဒေသကြီးစိုးရွားဖွဲ့ကထောက်ပံ့ပေးမဲ့ကျပ်9000ကိုဧပြီလအတွက်ကောက်ခံမဲ့လျှက်စစ်ဖြန့်ဖြူးရေးနဲ့မီးပေးဝေရေးလုပ်ငန်းတွေမီတာကတောင်းခံလွှာနဲ့မီတာကလာရောက်ပေးဆောင်ရမှာကြာတဲ့ငွေအတွင်းကနေခုနှိမ်ပေးတဲ့စနစ်နဲ့လှုပ်ဆောင်သွားမှာဖြစ်ကြောင်းဒါပေမဲ့ဧပြီလအတွက်လျှက်စစ်သုံးဆွဲမှုကြာတဲ့ငွေဟာကျပ်9000အောက်လျော့နေနေပါကကြာတဲ့ငွေကိုအစိုးရကျပ်9000အတွင်းကနေနှုတ်ယူပြီးပိုရှန်တဲ့ငွေကိုပြန်အမ်းပေးမယ်လို့သိရပါတယ်လက်ရှိမှာတိုင်းဒေသကြီးအစိုးရရဲ့မီတာတစ်လုံးနဲ့ကျပ်9000ထောက်ပံ့ပေးမဲ့အစီအစဉ်ဟာ royalty fees ပေးဆောင်ထားတဲ့မီတာတွေအတွက်ပဲဖြစ်ပြီး royalty fees မပေးဆောင်ထားတဲ့ပုဂ္ဂလိကမီးပေးဝေရေးလုပ်ငန်းတွေရဲ့မီတာတွေအတွက်တော့ထည့်သွင်းတွက်ချက်ပေးဖို့မလွယ်ကူဘူးလို့ဝန်ကြီးဦးကျော်မင်းကဆက်ပြောပါတယ်